မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလားပေတာညွှန်ကြားမှုအစီအစဉ်နာမှာနှစ်ထောင်၂၃ခုနှစ်ဇွန်လ၂၃ရက်နေ့ည၉နာရီကျော်ပြန်တဲ့မိုးလေဝသတင်များကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ၆နာရီခွဲချိန်တိုက်ရိုက်ရရှိခဲ့တဲ့မြေဆုံးပူချိန်များမှာနေပြည်တော်မှာ၃၄ဒီဂရီဆယ်စီယပ်၉၀ဒီဂရီဖာရင်ဟိုက်၊ရန်ကုန်မြို့မှာ၃၀ဒီဂရီဆယ်စီယပ်၈၆ဒီဂရီဖာရင်ဟိုက
ဒီကနေ့ညနေ6:30ခွဲချိန်မိုးလေဝသကြိုးလိုမှာဖမ်းရရှိတဲ့ပုံရကပလီပင်လယ်ပြင်နယ်ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်တင်တင်ဖြစ်တော်နေပြီးကျန်ဘင်္ဂလားပင်လယ်အော်မှာတိမ်တင်တင်မှာတိမ်ထူရနေပါတယ်မြန်မာနိုင်ငံမှာကလည်းမြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာတိမ်တင်တင်ဖြစ်တော်နေပြီးကျန်ဒေသတွေမှာတိမ်တင်တင်မှာတိမ်ထူရနေတာကိုတွေ့ရပါတယ်ဘင်္ဂလားပင်လယ်အော်ချင်
ပါတယ်။မြန်မာပြည်နယ်ပြည်မှာမြဝကျုံပေါ်ရခိုင်ကဲရတဲ့ဆောင်နယ်ကဲလွန်မြေပြင်တို့မှာတခါတည်းရမိုးသက်လေပြင်းများကြရောက်ပြီးလိုင်းတင်းတင်းမှာလိုင်းကျင်းနိုင်ပါတယ်။ မိုးသက်လေပြင်းကြခြင်းရေပြင်းပြင်းလေးအားတနအိုကိုမိုင်30မှ30မှ30အမေတီလိုက်ကန်နိုင်ပါတယ်။ကျန်မပင်လေပြင်းမှာလိုင်းနှင်းငယ်မှာတင်းတင်းရှိပါမယ်။လိုင်းမြင့်မှာမြဝကျုံပေါ်ရခိုင်ကဲရတဲ့ဆောင်နယ်ကဲလွန်မြေပြင်တို့မှာခွနပင်မှာကိုပေကန်နဲ့မုံတမာကွေမုံတနေတိုင်းကဲရတဲ့ဆောင်နယ်ကဲလွန်မြေပြင်တို့မှာလေးပင်မှာခွနပင်ကန်ရှိနိုင်ပါတယ်။မနက်ပြန်မုံတဲ့ချိန်ထိခမန်းချက်များအနေနဲ့ကတော့ စကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်ကယားပြည်နယ်နဲ့တနင်္သာရိုင်တိုင်းဒေသကြီးတို့မှာနေရာစိစိနေကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်နေပြည်တော်ပဲခူးတိုင်းဒေသကြီးအေရော်ရီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးမွန်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာနေရာနှံ့ပြားမိုးထစ်ဆုံးရပြီး ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးနေပြည်တော်ပဲခူးတိုင်းဒေသကြီးအေရော်ရီတိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်။နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်မနက်ဖြန်မိုးတက်ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးတစ်ချိန်တစ်ချိန်ထစ်ဆုံးရွာပါမယ်။အနေအဆုံးဖြူချိန်မှာ26ဒီဂရီဆယ်စီယပ်85အာဒီဂရီဖာ
မောင်းမိုးအထင်အထင်ထိဆုံးရပါမယ်အနေဆုံးပူချိန်မှာ22ဒီဂရီဆယ်စီယပ်82ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်အနီးတဝိုက်အတွက်မနက်ဖြန်ဝတ်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မောင်းနေရာကွက်ကြားမိုးထစ်ချုံရွာပါမယ်အနေဆုံးပူချိန်မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နေ့ရက်အတွက်ခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာမိုးဆက်လက်ပိုနေပါမယ်။လာမယ့်စနေတနင်္ဂနွေအားလည်းရများအတွက်မိုးလေဝသခန့်မှန်းချက်များအနေနဲ့ကတော့နေပြည်တော်မှာနေရာစိတ်စိမ်မိုးထစ်ချုံရွာပါမယ်။ရန်ကုန်တိုင်းဒေသကြီးမှာနေရာအနှံ့ပြားမိုးထစ်ချုံရွာပါမယ်။မန္တလေးတိုင်းဒေသကြီးမှာနေရာစိတ်စိမ်မိုးထစ်ချုံရွာပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှပြကျန်းမာချမ်းသာကြပါစေရှင်။